ဒီအိမ်ဘောကခုချက်ချင်းဆင်းတော့မီအမေကိုမြင်နေရတဲ့ကျမစိတ်ပြက်လာပြီ တည်ထန်စွာရွာသွဲနေတဲ့မိုးရေထဲမှာသမီးဖြစ်သူဖိုးဤကမက်ဆီမမြင်ရှာတဲ့အမေအိုကြီးကိုအိမ်ဘော်ကဆွဲချနေပါတယ် သမီးရဲ့အပြင်မှာမိုးတွေတိတ်တဲနေတာအမေဘယ်ကိုသွားရမလဲအမေကိုတနာပါအောင်တနာရအောင်အမေကကျမအတွက်ဘာလုပ်ပေးဖို့လို့လဲသူ့တောင်းစားမလို့ပုံစံတယ်ကျမတငယ်ချင်းတွေရှိမှအမြင်အဆက်ခွဲတယ် ဖိုးဤကအမေရဲ့ကဝိထုလီကိုခြံထဲကိုပစ်ပေါက်လိုက်ပြီးတကားကိုအုံကနေပစ်ချလိုက်ပါတယ် သမီးတကားဖွင့်ပါအောင်အမေမှသမီးပဲရှိတာပါ အမေအိုကြီးဒေါ်လာဟာတကားကိုလက်နဲ့စမ်းတဝါဝါပုတ်ရင်ငိုကြွေးနေရှာပါတယ်ဒါပေမဲ့အိမ်ထဲကတော့ဘာတန်မှပြန်မလာသေးပါဘူး လွန်ခဲ့တဲ့နှစ်ပေါင်း20ကျော်ကဒေါ်လာဟာတခုတည်းသောသမီးလေးကိုလူလားမြောက်အောင်ပန်းယောင်းပြီးခက်ခဲကြွေမွေးခဲ့ရတာမှာသမီးလေးပညာတတ်ဖြစ်ဖို့ကိုဝမ်းကိုချွေတာပြီးကြောင်းထားပေးခဲ့တယ်သမီးလေးလိုချင်တာမှန်သမျှဖြည့်ဆည်းပေးခဲ့တယ် ဒါပေမဲ့ဖိုးဤကတော့ပညာတက်လာတဲ့အခါစီးရတဲ့အမေအိုကြီးကိုအဖော်အချွတ်တစ်ခုလိုသဘောထားလာပါတယ်ဖိုးဤမင်းမိကိုဒီလိုလုပ်လိုက်တာမလွန်ဘူးလားအပြင်မှာမိုးတွေကတားတဲနေတာအကျော်ကျော်စားရှင်ဘာမှဝန်ပြောနေဒီအိမ်ကကျမပိုင်းတာအမေကအိမ်မှာရှိနေရင်ကျမတို့လွတ်လပ်မှုမရှိဘူး ဖိုးဤရဲ့ခင်ပွန်းကိုကျော်စွာကကားပင်မယ်လေဖိုးဤကတော့နားမထောင်ခဲ့ပါဘူးမိုးရီထဲမှာဒေါ်လာတယောက်တုံရင်နဲ့လမ်းပေါ်ကိုစမ်းတဝါဝါထပ်လာခဲ့ပါတယ် ဖေယာကျမကိုကဲတော်မူပါကျမသမီးလေးကိုတော့ပေးအန်တရေကင်ဝေးအောင်စောင့်ရှောက်ပေးပါဒီလိုအချိန်ဒီမှာတောင်မိခင်ဖြစ်သူဟာသမီးထွက်ဆူတောင်းပေးနေတော့မှာပဲနောက်တနေ့မနက်မှာတော့မိုးတိတ်သွားပါပြီဖိုးအိတ်တယောက်အိမ်ရှိကအမေရဲ့အဝတ်ထုပ်ကိုကောက်ပြီးလွှင့်ပစ်ဖို့လှုပ်လိုက်ပါတယ်အဲ့ဒီအချိန်မှာအဝတ်ထုပ်ထဲကပြုတ်ကျလာတဲ့အိတ်အစုပ်လေးတစ်လုံးကိုတွေ့လိုက်ရတယ်ဒါဘာအိတ်ကြီးလဲအမေကဘာဒီတင်းထားတာလဲ အဲ့ထဲမှာဟောင်းနွမ်းနေရဲ့ဘန်ဆူစာအုပ်တုပ်နဲ့စာတစ်စောင်ကိုတွေ့လိုက်ရပါတယ် ဖိုးကြီးစာကိုဖြန်းဖတ်ကြည့်လိုက်တဲ့အခါသူမရဲ့မျက်လုံးတွေဖြူးကျဲသွားပါတယ် ချစ်ရတဲ့သမီးလေးအမေကမျက်စိမမြင်တော့သမီးကိုဝန်ထုတ်ဝန်ပိုးဖြစ်စေခဲ့ပြီ အမေပန်းရောင်းပြီးစုထားတဲ့ပတ်စံလေးတွေအားလုံးကိုသမီးအတွက်ဗန်ထဲမှာစုထားပေးခဲ့တယ် သမီးအိမ်သက်ဝဲချင်းနေဆိုလို့အမေအားလုံးစုဆောင်ထားတာသမီးပြောရင်အမေကျင်းနေပါပြီ ဗန်စုစာအုပ်ထဲမှာဖိုးကြီးတစ်ခါမှမြင်ဖူးတဲ့ငွေပမာဏအများပြားကိုတွေ့လိုက်ရပါတယ်ဖိုးကြီးဟာစာကိုဖက်ရင်အတန်ကုန်အော်ဟစ်ငိုကြွေးပါတော့ဤသူမရဲ့အတ္တတွေကအမေရဲ့မေတ္တာကိုမမြင်နိုင်ခဲ့ဘူးလေ ဖိုးကြီးအခုမှနောက်တရနေလို့မထူးတော့ဘူးအမေကိုသွားရှာရအောင် ဖိုးကြီးနဲ့ကိုကျော်စာတို့မြို့အနှံ့လိုက်ရှာခဲ့ကြပါတယ်ဒါပေမဲ့ဒေါ်လာကိုဘယ်မှရှာမတွေ့တော့ပါဘူး နောက်ဆုံးမှာတော့မြို့ပြင်ကဖုန်ကြီးကျောင်းတစ်ခုမှာဒေါ်လာကိုတွေ့လိုက်ရတယ် ဒါပေမဲ့ဒေါ်လာဟာအေးမိပြီးချာနာကသတိလစ်မိတ်မျောနေရှာပါပြီ အမေတတိယပါအောင်သမီးမားသွားပါပြီအမေကိုသမီးပြန်ခေါ်သွားပါရစေ ဖိုးဤကအမေရဲ့ခြေထောက်ကိုဖက်ပြီးငိုကြွေးတောင်းပန်နေပါတယ် တူငင်းစွာသမီးလေးလာပြီလားအမေသမီးကိုစောင့်နေတာ သမီးကိုအမေမမုန်းပါဘူးအမေကိုပတ်စံတွေပေးခဲ့ပြီမလားသမီးစိတ်ချမ်းသာအောင်နေနော် အမေရဲ့အမေပိုက်ဆံနေသမီးမလူချင်တော့ပါဘူးအမေရှိနေရပါပြီ ဒေါ်လာဟာသမီးရဲ့လက်ကိုအာယူသည်စုပ်ကိုင်းရင်ပြုံးလက်နေမယ်အသက်ရှူရက်သွားပါတော့တယ် ဖိုးအိတ်တယောက်နောင်တကြီးစွာနဲ့ကြံရစ်ခဲ့ရပါပြီမိဘကိုမပြူစုခဲ့တဲ့အပြစ်ကသူမကိုတသက်လုံးခြောက်လှမ်းနေတော့မှာပါ လောကမှာမိဘဆိုတာအစားထိုးလို့မရတဲ့ယတနာပါမရှိတော့မှနောင်တရတာတဲ့ရှိနေစင်မှာတန်ဖိုးထားကြဖို့ဒီဇလန်းကသင်ခန်းစာပေးနေပါတယ် မိဘကိုလုတ်ကြွေးပြုစုခြင်းဟာမင်္ဂလာတစ်ပါးချစ်တယ်လို့စော်ကားမိရင်လဲဝတ်ကြွေးကကြီးမားလာပါသည်